မင်္ဂလာပါဗောမြင့်မှာချန်နယ်ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်လက်ရှိလီဗာပူးအသင်းရဲ့အောင်မြင်မှုတွေကိုအတိအကဖော်ဆောင်ပေးနေတာဟာနေပြရင်ယာဂီကလော့စ်ပဲဖြစ်ပါတယ်အသင်းအတွက်အကြီးမားဆုံးအပြောင်းအလဲတွေနဲ့ကစားသမားသစ်တွေများစွာလည်းခေါ်ယူခဲ့ပါတယ်ဒါကြောင့်လည်းပြီးခဲ့တဲ့ယာဒီမှာ16နှစ်ကြာကြာဝေးနေတဲ့ပရီးမီယာလိဂ်ဖလားကိုပြန်လည်ရအောင်နိုင်ခဲ့ပါတယ်အဲ့
Hobari, Tugaro, Liverpool, the attacks of Machi San Janie, Sario, Mani, Vepipari, Tio, Mani, a pretty shake and messoina, did it really map below down in the umbrella, so we have to be bound. Sario Mani's go, Sinigon, and drink up. Bamba Lee's red, Yali, your mom with Pakebari, the Yaliha, Imitango, Matsi, Jabio, Sati, Tang, Kanga, Machi, the Lumio, Tama, Nimakai, Noma, Top Yasia, Sikin, Tikutali, or Machi, near Kuba. Diwali by Jimmy and Gayari, Mani, Nebua Hale, Kakamurin, Pinet Nigerabo, Mani and the Conanita Mari, do appear so Matagabari. A pin machine now, Mani ha, a conet do, Lerorema, a little look at Gabari. A low are a chima that jumped at Kabari, Jumpsin Jenima, so I know Mani ha. Juedo Kalin, Balon Kaineta, a chaining of Gonson Sigabari. Say a Kakamurin, Dritton, Gayabi, Tari ha, Balon the Mati of Piari, sorry, Mani, some Piajagura. Chupiat nice and Michigan Jabao. At that Sangani Yema, Mani Dia, Duchia, Midazuligo, Songkabi, Muro, Takasigo, Takwa Gabari, Tangam Yoga, getting me to Kuma, Bolon the Mabago, Satami, the same gent, the same Amingo, Dalla Nagare Duba, again we Makazani Zinga, when we machine at Drap, Midazugo, Jammy of Matapa Nagabao, Taza, Midazuga, Jago, Janabi, Taoya, Loka, Buddha, Pioso Gabari, Mani Ha, Amazigo, Alayamata, Taka, Yangabi, the Nick Kamajo Kazatamati up Chilabi, Midazugo. ကိုတောင်မကပဲနဲ့တရားလုံးကိုကောင်းကျိုးအတွက်ပါထောက်ပံ့ပေးမယ်ဆိုရက်ခရီးပေးပြီးဘောလုံးအကယ်ဒမီကိုပြန်လာခဲ့ပါတယ်။နောက်ပိုင်းမှာတော့ပရီးမီယာလိဂ်ကလပ်စောင့်သားတန်းကိုရောက်ရှိလာတဲ့အချိန်မှာတော့မာနီအတွက်ရွှေရောင်နေရတဲ့ကိုရရှိလာပြီးပဲဖြစ်ပါတယ်။ခြေစွမ်းပြကိုရီသွေးဦးနိုင်ငံသားဥရောပထိပ်သည့်အသင်းကြီးတွေရဲ့စိတ်ဝင်စားမှုကိုရရှိခဲ့ပြီးတော့အေရီယာမှာလီဗာပူးအသင်းကိုပြ
ဒါပေမဲ့မာနေဂျာအမြင့်တနေရာကိုရောက်သွားခဲ့ပေမဲ့သူငယ်စဉ်ကပေးခဲ့တဲ့ခတိကိုတော့မမေ့ခဲ့ပါဘူး။ဝယ်ရည်ကြီးလေးမှာသူတက်စားသမျှအလိုတွေကိုပြုလုပ်ခဲ့သူတယောက်လည်းဖြစ်ပါတယ်။လက်ရှိမှာတော့တနစ်ကိုဝင်ဝင်ယူရို 8 ထားချောင်းမလို့မာနေရဲ့အဖေကိုအင်ဂျင်နီယာချင်းရွာကနတ်ဆရာတယောက်ရဲ့နတ်ကုန်းကိုပြင်ပြီးအာဖရိကထုံးစံတိုင်းကုသဆီးခဲ့ပါတယ်။ဒါပေမဲ့သူ့အဖေဟာနေပြန်မကောင်းလာတော့ဘဲနဲ့သူတို့မိသားစုလေးကိုထားသွားပြီးလူလောကကလည်းအပြီးပိုင်ဆုတ်ခွာသွားခဲ့ပါတယ်။ဒီအတွေ့အကြုံဟာမာနေအတွက်သူချင်းဖြစ်ခဲ့ရအရက်ဒေသကလူတွေတို့လိုမျိုးအဖြစ်ဆုံးမျိုးထက်ပြီးတော့မကြုံအောင်လို့ဆိုပြီးခံထားတဲ့
ကျွန်တော်ရဲ့ပုံမှန်ချက်ကခလေးရဲ့ပညာရေးအတွက်ပါရည်ရွယ်ပြီးစတင်ကြောင်းတွေလည်းဆောက်လုပ်ပေးခဲ့ပါသေးတယ်။ငယ်စဉ်ကခရောင်းသားတွေကိုဖြတ်တန်းခဲ့ရပေမဲ့ဘဝကိုအရှုံးမပေးဘဲနဲ့ကျိုးစားခဲ့သူတွေကတော့ငယ်ခင်းစိတ်နေထပ်မှလဲအလွယ်တကူအရှုံးမပေးဘဲနဲ့တနုန်တိုက်တိုက်ကစားတတ်တဲ့တိုက်စစ်မှုတစ်ခုဖြစ်ရည်စည်ခဲ့တာလည်းဖြစ်ကောင်းဖြစ်နိုင်ပါတယ်။ ကျမတို့ရဲ့ဗောမြမာ channel လေးကနေပြီးတော့အခုလိုမျိုးစိတ်ဝင်စားစရာကောင်းတဲ့အကားစားတဲ့တွေနဲ့အကားသားသမားတွေရဲ့နောက်ွယ်ရာလူမသိတဲ့အကြောင်းအရာတွေကိုရှာဖွေတိဆက်ပေးသွားမှာဖြစ်တဲ့အတွက်ပရိသတ်တို့အနေနဲ့ဗောမြမာ channel လေးကို like ခံ subscribe လုပ်ထားဖို့တောင်းဆိုချင်ပါတယ်။